ကျေနပ်ကြောင်းမှာမဖြစ်ဘူးဒါအမိမှာသမုဒ္ဒရာဘုက္ခုနားလဲဆက်တဲ့နေ့ဒီကအတူရှင်ကပြည့်စစ်တဲ့ခဏတိုင်းမှာဖြစ်ဖြစ်လိုက်တော့တဏှာတင်းသာသမုဒ္ဒရာတိဇံမြေလိုက်တဲ့အကုသိုလ်ကိုကိလေသာတွေကသမုဒ္ဒရာတိဇံမပြီးတော့ဘူးလားဆိုတော့မပြီးပါလဲဆိုပြီးဟောပြရတယ်ကဲတလို့ဆိုရင်အကုသိုလ်တွေကသမုဒ္ဒရာတိဇံဆိုရင်ကုသိုလ်ကဝတ္ထသမုဒ္ဒရာတိဇံမဟုတ်တော့ဘူးလားဆိ
But
ခန္ဓာလေးတစ်ခုဒီကောင်းထားပါတယ်အလုံးချမ်းမှုကြတယ်နော်အနိနေဟိတောပင်စဣဒာနိဖလာပင်စကဣဒာနိဟိတောပင်စအဒီဖလာပင်စကအနိကလူစုပြထောင်ခဲ့တဲ့ဝိဇာဏဥပါဒသခရကံဆိုတဲ့သမုဒိယသစ္စာအကြောင်းတရားတွေကြောင့်ဒီဘဝမှာဝိညာဉ်လာရောက်တက်လာတာဖတ်တာဝေဒနာခေါ်တဲ့အကျိုးတရားငါးပါးခန္ဓာငါးပါးဒုက္ခသစ္စာတရားနှစ်ဖြစ်တယ်ဒီဘဝမှာပြုစုပြထောင်လိုက်တဲ့ဝိဇာဏဥပါဒနာခရံကံဆိုတဲ့သမုဒိယသစ္စာအကြောင်းတရားငါးပါးကြောင့်နောက်အနာဂတ်မှာဝိညာဉ်ရောက်တက်လာတဲ့ဖက်တာဝိညာဉ်ခေါ်တဲ့အကျိုးခန္ဓာငါးပါးဒုက္ခသစ္စာတရားဖြစ်လိမ့်မယ်အဲ့ဒီလိုသိခဲ့ရင်ဒါကြောင့်ကျွတ်ဆွတ်တဲ့ဘုရားသဘောပါဘုရားကိုလည်းသိပြီမြည်တယ်တနည်းတစ်ပုံအားတော့သမုဒိယသစ္စာကိုလည်းသိပြီမြည်ပါတယ်အဲ့ဒီသမုဒိယသစ္စာကိုမသိခဲ့ရင်ကိုနိဗ္ဗာန်ရမှာနော် နိရောဓသစ္စာနိရောဓသစ္စာကနှစ်နည်းရှိတယ်တနည်းကတော့ဝိပဿနာဉာဏ်ဖြင့်ထွန်းထွန်းသိအပ်တဲ့နိရောဓသစ္စာနောက်တနည်းကတော့အရိယဝိပဿနာဉာဏ်ရင့်ကျက်လာတဲ့အခါဝိပဿနာဉာဏ်တို့ရဲ့အဆုံးမှာအရိယမဉ္ဇဉ်ဖုံးကြံဖြင့်ထွန်းထွန်းသိအပ်တဲ့နိရောဓသစ္စာဆိုပြီးတစ်ခုရှိတယ်ဝိပဿနာဉာဏ်ဖြင့်ထွန်းထွန်းသိအပ်တဲ့နိရောဓသစ္စာကိုမြတ်စွာဘုရားကဘယ်မှာဟောတယ်လဲဆိုတော့ဝိနက
ရှုမေရှုကဥရိယပြညာမင်းဖြစ်တယ်
ဒီကဘုဒ္ဓတန်ကြောင့်ကဝိပဿနာရှုပ်သွားလို့ဥရျာပြန်ဉာဏ်ရောက်ပြီရောက်တဲ့အချိန်ကမှအဲ့ဒီဏိရောဓသစ္စာကိုသိအောင်ရှုရတော့ရှုလိုက်တော့သူကဒီအကျွတ်ကြံမရှိကိုယ်စီအောင်ခြုံပြီးဆိုတာကိုနည်းနည်းသဘောပေါက်အောင်ခွန်ကြီးခြုံပြီးနှမျိုးရှိတဲ့အကြောင်းဖြတ်ပြောမှာဟုတ်ပါဗျာဏိရောဓနဲ့အနုဘာဒဏိရောဓဆိုပြီးဏိရောဓနှမျိုးရှိဥပါဒဏိရောဓဆိုတာကဖြစ်ပြီးရှုပ်ပြတ်သွား
ဒီမှာကိုတရားနာတည်တယ်ဘုန်းကြီးသန္တမာယောဒဂါကြီးတွေမိုင်းတွေသန္တမာယုတ်တွေနဲ့လည်းကဖြစ်လာကြလာရသွားနေတာပဲအဓိကကျွန်တော်ကလည်းကံအစီဝါကမကုန်သေးယထပိဖြစ်တာပဲထပ်ပြီးပြတ်တာပဲအဲဒီတော့နောက်ထပ်ဖြစ်ခွင့်ရှိတဲ့ချုပ်ပြက်ကြီးကိုတော့ဥပါဒ္ဒိရောဒါလို့ခေါ်တယ်ဘုဒ္ဓမာဘုရားရှင်ဟောနေတဲ့ဒီရောဒါသစ္စာကအနုပါဒ္ဒိရောဒါနောက်ထပ်တဘဗြဟ္မာဖြစ်ခွင့်မရှိတဲ
ပြောင်းပြနေသည့်အရဟတမေကြောင့်အကျွင့်ဉာဏ်မရှိကိုယ်စီအောင်ချုပ်သွားတယ်။အရဟတမေဉာဏ်ကြောင့်အကျွင့်ဉာဏ်မရှိကိုယ်စီအောင်ချုပ်သွားတဲ့အချိန်ကမှအကျိုးခန္ဓာ၅ပါးတွေကလည်းပရိနိဗ္ဗာန်ဆုတိကိုနောက်ဆုံးထပ်ပြီးတော့ပရိနိဗ္ဗာန်ဆုတိရဲ့နောက်ဆွယ်နဲ့နောက်ထပ်ဗမာရောမှာမဖြစ်သောချုပ်ချင်းလို့ခေါ်ဆိုအပ်တဲ့အနုပါဒ်ဏိရောဓသဘောအဖြစ်ခြုံငိမ့်ထွားကြတယ်။အဲ
ဒီလိုယောဂီဘုက္ခကဘုမဥရိယပြညံမဲရှိတဲ့ပုဒ္ဓဇံမဲရှိတဲ့ဒုက္ခယဟန္တာလည်းမဖြစ်သေးဘူးဒီလိုဆိုရင်သူကဒီရှုပ်ကဘုမြောင်ရှုပ်ရမယ်ဆိုရင်အဲ့ဒီရှုပ်ကဒီပြစ္ဆုတ်ဘဏ်လို့ပြောမလားအနာဂတ်လို့ပြောပြစ္ဆုတ်ဘဏ်ပါဗျဟုတ်မျက်စိလည်းပါပဲကိုယ်ယဟန္တာမှာမဖြစ်သေးတာပဲယဟန္တာဖြစ်မဲရှိတဲ့ပြစ္ဆုတ်ဘဏ်အနာဂတ်ကံပဲကြည့်အနာဂတ်ဖြစ်တာ
ဆိုတဲ့အနာဂတ်ပဲအဲ့ဒီအနာဂတ်ဘဝမှာရတ္တမေကြောင့်ရတ္တမေကိုဒီဝိပဿနာဉာဏ်ကမြင်နိုင်တယ်လို့ဘုန်းကြီးမဆိုလို့ဘူးနော်ရတ္တမေကြောင့်ဝိသရဏဥပါဒေကရကံတဲ့အကျွင့်ကြောင့်မရှိချုပ်နှိမ့်သွားတယ်အဲ့ချုပ်နှိမ့်မှုကတော့မြင်နိုင်တယ်မြင်နာကိုမြင်နိုင်တယ်ဆိုတော့ဘုရားကလည်းရှုဖို့ခေါ်ထားတယ်အဲ့ဒါကြတိကတိကလည်းဖွင့်ထားတယ်ပြီးတော့ရတ္တမေရမယ်အချိန်ကမှာရတ္တမ
ဒီကံဒီလည်းအကျိုးပေးနေတဲ့ဆိုအရှိတယ်သင်္ခါရကံဒီလည်းအကျိုးပေးနေတဲ့ဆိုရင်ဒီကုက္ခံပါတယ်ကုက္ခံပါတဲ့အဲ့ဒါဝိသရဏဝတ္တသင်္ခါရကံဒီအရတ္တမေကြောင့်အကျွင့်ကြံမရှိကိုယ်စီအောင်ချုပ်နှိမ့်သွားတယ်လို့ခေါ်ရအကျွင့်ကြံမရှိကိုယ်စီအောင်ချုပ်နှိမ့်သွားတဲ့အတွက်ကြောင့်ပရိနိဗ္ဗာန်ဆုတည်ရဲ့နောက်ဆွဲမှာယဟန္တာမဖြစ်ခင်ထူထောင်ထဲတဲ့ကံဒီဆိုတာရှိပါတယ် အဲ့ဒီကံလေးအကျိုးပေးနေတဲ့ဆိုရင်ဒီကုံကုံကားတယ်။ဒါဝိသရဏဥပါဒ်ဆိုတဲ့ကိလေသာအပေါင်းအဖော်ကိုမရရှိတဲ့အတွက်နောက်ကအကျိုးကိုပြည့်နေတဲ့ဆိုရင်ဒီမရှိတော့ခန္ဓာ၅ပါးတွေဟာပရိနိဗ္ဗာန်ဆုတည်ကိုနောက်ဆုံးထပ်ပြီးတော့ချုပ်နှိမ့်သွားတယ်နော်။အဲ့ဒီချုပ်နှိမ့်မှုကိုအနုဘာတ္တနိရောဓနောက်တစ်ပတ်ဘယ်တော့မှမဖြစ်တော့ဖြစ်ခွင့်မရှိတော့ချုပ်ခြင်းလို့ခေါ်ပါတယ
lo dilo ne khobale ba ku ma ji ni ta ni ban sura ga ro kone ga rada me sai ja chin kha ma vidarana upada dikara kan so de ki ni ta re ai kan ga kan an lo chok ka ro mo ku no parinibbana ma sa mi kala a pye phit khwin si ni de khana ga ba ko sat phit me kan a shin wa ga ro shi ni de parinibbana san pi de no parinibbana su ji ya no swan ma A joke of his in a strong eye, she needed Gany a common choker. You know, a winter and over than the current guns or it. A jolly idea got no doubt about Veroma, Mapito, Chochillo, Coso Ade, Chongyan, Chongyan movie, Chongyan, Kananga, Prinibal, Massandito, Celebi, she needed. You know, Kilena did not choker it, Tabine. ဒီကံကံရောက်ဖြစ်ပေါ်နေသေးတဲ့ခန္ဓာငါးပါးကတော့မချုပ်သေးတဲ့အတွက်သူကိုတာဥပ္ပါဒိတ္တနိဗ္ဗာန်ဝေဆန်တယ်ဆိုပြီးဒီလိုတောင်းတယ်။ဒီတာဥပ္ပါဒိတ္တနိဗ္ဗာန်ဝေဆန်တယ်ဆိုတော့လေဒီနေ့ဒီပုံအဖြစ်ကိလေသာပရိနိဗ္ဗာန်ပြုတဲ့အချိန်ခါကာလ။
ตัวบาลีนี่ได้นิพพานဝင်ဆန်းတဲ့အချိန်ကာကလတည်းထင်ရှားရှိပါသလားလို့မင်းရှိနေတယ်ဘုန်းကြီးတို့မြတ်စွာဘုရားကိုဖွဲ့ပြီးပြောကြတော့เนาะဗေဒိကမှာဘုရားရှင်တဏ္ဍာမကိလေသာအတော်တွေလောကကုန်သွားတယ်လို့ပြီးတော့ဘောဓိမန္တေမှာရတ္တမညာတပညတညာကိုရရှိတော်မူတဲ့အချိန်ခါမှာအလုံးကုန်သွားချုပ်ငိမ့်သွားတယ်ဗေဒိကလည်းလောကျန်ဆန်းစဉ်ကြည့်လိုက်တော့မဟာသက်ကလေးတရားအုံကုန်နဲ့ကဆုံးလာပြည်နေညဖြစ
ဒီတာလည်းမရှိဘူးလားရှိတယ်ပရိနိဗ္ဗာန်စံတော့ကိလေသာပရိနိဗ္ဗာန်စံတော့အချိန်ခံကာလလည်းမရှိဘူးလားရှိတယ်နော်ဒါကတာဟုကပိဋိတ္တနိဗ္ဗာန်ဝိသံနေလို့လည်းခေါ်တယ်ကိလေသာပရိနိဗ္ဗာန်ဝိသံနေလို့လည်းခေါ်တယ်နောက်တစ်ခုမြတ်စွာဘုရားအနုပါတိတ္တနိဗ္ဗာန်ဝိသံနေခန္ဓာ၅ပါးတွေဝိပကမ္မစယုတ်တွေအကျဉ်းကြံမရှိကုသိုလ်ချုပ်နေနေဖဲခံပါလေနော်လေးစက်ငါးပါးပြည့်တဲ့အခါနော်မန
ဒီတော့အဲ့ဒီလိုချုပ်ငင်းသွားတယ်ဒီတော့အဲ့ဒီလိုချုပ်ငင်းမှုကအနုဘာတိတ္တန်နိဗ္ဗာန်တက်ဝိသံနယ်လို့လည်းသုံးတယ်နောက်တစ်ခုခန္ဓာပရိနိဗ္ဗာန်စံနယ်ဆိုပြီးဒီလိုလည်းခေါ်သုံးဆိုတယ်အချိန်ခါကာလမရှိဘူးလားရှိတယ်45ပါးပြည့်တဲ့အချိန်ခါပေါ့နေရာဒေသလည်းမရှိဘူးလားရှိတယ်လေးဆိုင်ငါးပါးပြည့်တဲ့အချိန်ခါပေါ့နေရာဒေသလည်းမရှိဘူးလားရှိတယ်သို့သောနောက်ထပ်ဒီရောဒသစ္စာ
อันนี้นิรุตติสัตติยะโกติมันนิบาลิโลสะเรโทโรปาลิโลดิมาเมสสะเปกะอัตถิกะตะธาตุโสภิโรอัตถิกะตะตะอัตถิกะตะปะยะโสภิโลโคตะเรพุ่นโดอภิธรรมมาเดขะตะธรรมอัตถิกะตะธรรมโสภิโรเตยะดิโกนะสุขะภิโหไลเดขะเดขะตะเตยังกะเสชะริเตยุคเตยอัตถิกะตะเตยังกะอัตถิกะตะนิพพานโสภิโลโคตะมาเร อริยมัจจังผู้ญาณด้วยอายุผิดเวิบัตตัญญาณเนี่ยอายุไม่เข้าหูยงอีพุทธังกับวิปัตตังภาวนากรรมฐานก็สิ้นแล้วเนี่ยเฉยคําว่าวิปัตตัญญาณนี่ก็ยิ่งแก่แล้วไปส่วนวิปัตตัญญาณด้วยอสมอริยมัจจังผู้ญาณพอละมั้ยโทอริยมัจจังผู้ญาณจบโทอริยมัจจังผู้ญาณก็อัตถกตะอนิจจนิพพานก็ลั่นไปอายุอยู่ไปอัตถกตะอนิจจนิพพานก็ลั่นไปอายุอยู่ได้แก่คําว่า อริยมัจจังนิพพานเตียรอเปญจิกะอารัมมณะปิสยะตัตติภิเอตะอกุญญีภิเจตุปุเกเลยะเอตั่วอริยะอสิ้นสันตอริยะมัจจังนี่ก็กิเลสตาฤกโกอสิ้นสันปัตตะฤกโกอะคารัตตมะเลไสโกกิเลสตาอาโทฤกโกอกุโลชุญญิงก่อนดิโลซุญญิเนเนปัญญาสันตะจิเนาะอริยมัจจังนี่อัตถกะอนิจจนิพพานเตียรอเปญจิโลปองสุมุไม่ใช่กันกิเลสตาชุบบะล่ะชุบบะครับปองสุมนี้เนี่ยเอตั่ว อริยมัจจังนี่อัตถกะนิพพานโตปองสุมมีได้ด้วยจากกิเลสตาฤกะชุบยิงไปทีนี้ส่วนกิเลสตาชุบยิงหมู่มาอาจารย์เนี่ยชื่อเรามีชื่อว่าชื่อว่าอะไรอ่ะอริยมัจจังส่วนอาจารย์เนี่ยอะไรชื่อเนี่ยอริยมัจจังเนี่ยอายุผิดเนี่ยอัตถกะนิพพานโสได้อาจารย์เนี่ยชื่อว่าชื่อเนี่ยเนาะแต่เพิ่งก็เปลี่ยนชื่อเลยอัตถกะนิพพานก็ลบุตรนิโรธอัตติสัตติยะ ลกุตระนิโรธอัตติสัตติยะนี้ไฝ่ชิงคําว่าผิดพอตระเลยไม่เห็นดอกตัวก็อนิจจธรรมระเตียทีนี้ก็เสสะจิตติโยเสสะจิตติโยปะโลขอสออัตถะขันธ์5บาทุกขะทิสสะเตียเนี่ยตะวุริยะทิสสะเตียนี่ก็ทุกขะเตียเลยขอเลยโพสังขารเตียนี่ก็อนิจจทุกขะอนัตตะเตียนิพพานเตียก็เนี่ยนี่ก็นิจจทุกขะอนัตตะเนาะอนัตตะเตีย ตัวนิสสทุกขะเนี่ยอเมฆาวรติရှိတယ်ဘုရားပွင့်ရင်ဖြစ်စေမပွင့်ရင်ဖြစ်စေနိဗ္ဗာန်ကိုမျက်မှောက်ပြုတဲ့ပုဂ္ဂိုလ်ရှိရင်ဖြစ်စေမရှိရင်ဖြစ်စေနိစ္စထောရအမြဲတည်ရှိနေတယ်သို့တော့သဗ္ဗတိတ္တနိဗ္ဗာန်ရဲ့ဥပ္ပါတိတ္တနိဗ္ဗာန်လို့ဆိုတာကအမြဲထောရတည်ရှိတဲ့တရားမျိုးဟုတ်လားဟုတ်ပါဘုရားအရတ္တမေအရတ္တဖို့အတိအရိယမဉ္ဇဉ်ကိုအစစ်စစ်စိုက်သွားတဲ့အချိန်ခါမ
ဒီလိုတော့သစ္စာကိုဘာနဲ့ထိုးထွင်းသိရတယ်အဲ့ဒါကြောင့်တာဥပါဒိတ္တနိဗ္ဗာန်ရဲ့အနုပါဒိတ္တနိဗ္ဗာန်ကိုလောကုတ္တရာအရိယမညာဘုံညာဖြင့်ထိုးထွင်းသိအပ်တဲ့ဏိရောဓသစ္စာအစ္စကြီးဖြစ်တယ်လို့သူကယူမိမှဆိုလို့ပြောတာနော်မှန်ပါဗျာအဲ့တော့ဒီတာဥပါဒိတ္တနိဗ္ဗာန်ရဲ့အနုပါဒိတ္တနိဗ္ဗာန်ဆိုတဲ့ဒီဏိရောဓသစ္စာကိုဘာနဲ့ထိုးထွင်းသိရတယ်အဲ့ဒါကလည်းနိ
Ariya menyan punya dosi tuan ti ada dia sih nak ke? Nira nanti sah thalai kan? Nada ku megah nanti sah kan? Seni dah sih do. Logi wibadanya akan malam bagi siapa siapa. Logi wibadanya akan malam bagi siapa kan? Kau nengah nama diji suraga. Karena ngapa juga nanti sah dia boti ni dehnya. Kemudian nanti sah kau ti ni dehnya. Ubiang ini, logi wibadanya si tujuan dia ni, niroda tersago tinggi dehnya. Naga ku, wibadanya ni kan, terdahulu si awak agam labi soye tu yogi pokoknya wibadanya ni guna depan jambi lo wibadanya suar. Ayo wibadanya ni guna depan jambi wibadanya su lagi banyak mah. Di wibadanya ni senjuan ni dia makin dia ku ngapa siwar. Ari makin dia kongkawa ko kuni kene tabio me, umama doka ni jalu ya te jamia de te karamia de ko anisa lo shume. Anisa lo ti ni de tuboga nama deji, no? Te karamia lo ya anisa ciya ko ti ni de tuboga nama deji. Do te karamia lo ya anisa ciya ayu moto sego sesu tempe ni de tuboga nama tengkawa. Do te karamia lo ya anisa ciya doka ciya nada ciya de ko chodo ti ya chodo ayu ni de tuboga nama wayama. ทวดเงินการเรียนเรื่องนี้จะจบกันนั่นแหละเชียร์ก็ไม่ยากเลยทุกคนนั่นมาตัดดิทวดเงินการเรียนเรื่องนี้จะจบกันนั่นแหละเชียร์อายุวันนี้สิบเจ็ดปีนี้เลยทุกคนนั่นมาตัดดิฟังเลยจบไม่เก่งครับจุดที่สองที่จะอันเดียดที่เราไม่เก่งก็ต้องมาฟังเลยจบไม่เก่งเชียร์ว่าวิบัติเงินมาอันนี้ไม่เก่งก็ต้องมาเก่งเชียร์ไอ้พวกเราทวดเงินการมาที่ไม่เก่งเชียร์ก็จะตีไหนบ้างเนาะที่เราลูกีวิบัติเงินเนี่ยทวดเงินที่อันเดียด แม่เก่งกับนบาลแม่เก่งเยอะเชื่อป่ะเนาะลูกคนอะไรอย่างแม่เก่งเชื่อป่ะก็อะไรอย่างแม่เนี่ยพูดยันเสียงนี่เลยจริงกันมาพี่สาวก็เนี่ยเราฟังสักอย่างไม่มีอะไรอย่างแม่พูดก็ยันเสียงนี่เลยจริงกันมาทุกคนก็ลูกคนเราแม่ก็ที่สาวก็ทุเรศที่มาพี่เนาะพอเลยก็เกิดที่สาวที่มาทำเลยก็เนาะกูพูดยังไงเลยที่สาวที่มาก็ไม่ได้เกิดที่มาเนี่ยมันนะที่ไปยืนพูดยังไงทำเพื่อจะมาเนาะ ที่การยืนยันก็เนี่ยยันน่าต้องทำอะไรคาถาลีที่เป็นกุลมาเบนเนาะพูดยังกูความมากรอเดี๋ยวสักนายกมาลาเรอัตว์ขยันต้องทำดีพิพานเนาะงานจริงใจอ๋อสันนัตโต้ฮันเป็นกุลปัตตาโตอัตว์นั่งขยันวันนี้โนอัจฉริยะโตโนอัปปัตตาโตเป็นกุลชิดายันโต สันนิโดดีโดดูอัปปัตตาโดมีโดดูอัตวานังขยันอัตวานิยาโดยิ่งคนยิ่งก็หังอาบยาดีวดามีหัวใจเราบูบาเบี้ยอัสันนิโดมีโดดูอัปปัตตาโดมีโดดูอัตวานังขยันอัตวานิยาโดยิ่งคนยิ่งก็โนวดามีหัวใจเราบูบาตีเล็บบุกุมีเล็บบุกุเย่มันดังมันดังเลยกิเลสอัตวานิคงขันตัวไม่ลงอาบยาพบอะไรไม่ตีเล็บบุกุ มันมีเนี่ยพวกกูเย็นนั่นแหละมันกิเลสอาดอดีอะไรคงขันตัวไม่ลงนับยังมโหถ้าเกิดใจเย็นมาทำยังไงบ้างเนาะอาดวันนั้นเกี่ยงกิเลสอาดอดีกูขันเนี่ยตราบลูกจะกูขันเลยลูกไม่ยังคนก็เจ้าก็มีบีอาดวันที่อันยังคอยอะไรจะไม่ยังใช่มาคงขามาอะไรจะไม่ยังใช่ยี่อันเดียวกันตัวเดียวกันยี่ไม่ยังพูนยังนั่งกันยี่ไม่ยังพูนยังนั่งกันยี่ไม่ยังพูนยังสุดที่เส้นจะต้องไม่ยังพูนยังนี่ยังสิบีมา สั่นเลยวิบัติบ่าวนักมันยังกุศลยังไงอะไรจะไม่เนี่ยอะไรจะพูดยังใช่ไหมเชิดไอ้เรื่องนี้ยังไม่ยังพูดยังนี่ใช่ไอ้ใช่ไหมตอนนี้กิเลสอาดอดีกันเลยโค้งไหมที่เราไอ้กิเลสอาดอดีโค้งเนี่ยสุรากะอะไรจะไม่อะไรจะพูดใช่ไหมโค้งมาพี่เราอะไรจะไม่อะไรจะพูดยังสิไอ้ตัวที่เรียกพวกมันเนี่ยพวกกูตาเลงอาบยาพอเดี๋ยวมันที่เรียกพวกกูมันมีเนี่ยพวกกูเด็กก็อะไรจะไม่อะไรจะพูดยังไม่รู้อาบยาโมโหกูหรือที่เราสุรา ปาริสียะนะพระเจ้าเสวะนะอีจันโตกันนี้เป็นกวีสันนัตโตปัตตาโตอัตวานังขโยหดีอีจันโตกันทุโมริโยดีสันนัตโตปัตตาโตอัตวานังขโยหดีอีจันโตกันนิโรดีสันนัตโตปัตตาโตอัตวานังขโยหดีอีจันโตกันนิโรดังกามินิปริปราดีสันนัตโตปัตตาโตอัตวานังขโยหดีเป็นกวีเชตายันโตอีจันโตกันนี้อีกันโตกันอริยติสัจญาติผู้ใด สันนิโดดีโดดูอัปปัตตาโดมีโดดูอัตวานะอัตวานิยาโดยขยโยขยโยคงขันยินดีหดีเทียนชาพิปวยลาเวอีอัญญโยกัตุมุริยดีอีกัตุกัตพิจังตุมุริยาอริยติสัจญาติผู้ใด
Yang dokah niroda di ika dokah cow yang niroda liyati sadia dihuywe Sana doa dita doa pada doa meta doa adwana kaya adwana adwadiya doi kaya kukhani liho di jinsa pipo yuelabe I Yang dokah niroda kami ni penipada di ika dokah cow yang niroda lipado yau jang jesem piti maka liyati sadia dihuywe Sana do di do do a bata do mi do do a adwana adodya do yi kyo kong han yin di ho di ten cha phi po yue la vi yi. Inga dukha tisa, inga dhamuriya tisa, inga nirata tisa, inga mega tisa lo tiri poko miyene poko mandam madane gili ta adodya do ye kong yang kong yong phi te ratame rata poko ya na yin de lo ngam ya kovare. Ma tiri poko ma miyene poko mandam ma อะไรจะไม่อะไรจะบอกว่าอย่าไหนเดี๋ยวลูกงับยามไม่ต้องมาโมโหเพื่อนเราทุกคนยังยืนยันที่จะกล่าวถูกปวดกองเนี่ยมองกองสมบัติผู้สูงเรื่องปงสามโยมพิเศษเจริญปุญญาโมคันมีพอดีนะนะที่เราตีเรื่องปงมีเนี่ยปงมาตั้งเลยกิเลสอัตโนกับกองกระสุนบาลีที่เลยบาลีมีเนี่ยสุดาเรื่องพิจารณาดีจะพิจารณาถ้าเกิดลูกกัดที่สัตว์ถ้าเกิดลูกยาที่สัตว์ถ้าเกิดนิโรธที่สัตว์ถ้าเกิดเมื่อกัดที่สัตว์นิโรธที่มันมีมา อันนี้ไม่อยากพูดอย่างนั้นให้แม่กิเลสอัตโนริคงให้แม่หลุดกิโลกิยาพอได้พอได้เลยแกชิงขันจาระแกก็มีเสียงเพียที่ลุงเสียงที่ตัวสารีบดีอดีตมีนรกบ้างเป็นลุงเจียมเลยหลุดไม่เสียงชีไม่เสียงชีเลยแกขันจาระพอดีแม่แกเสียบ้างก็เนเน่ทับไปเสียงเพียงนั้นบ้ามาดีอีกอ่ะแม่แกเสียบ้างก็ไม่เสียงไปพอได้สารีบ้างก็เนเน่ทับเสียง ดิสันลิมาเรียบดูการดิสันเนี่ยนุ่มยาดิสันดีดียาหน้าบ้าก็วัดดิสันลูกเขาเรียนตอนเราวัดเห็นมันเล็บปันดีเด็ดดิสันดียาหน้าบ้าไหมนิโรธดิสันเนี่ยเมื่อการดิสันดีดียาหน้าบ้าก็รู้วิวัดดิสันลูกเขาเรียนตอนเราวัดเสียงดูการเกณฑ์ยามาเชื่อเชื่อพิบุญดีเด็ดดิสันดียาเกณฑ์ยังเกณฑ์ยังดีอะไรไหมเนาะอันนี้วัดดิสันวิวัดดิสันเขาเรียนดิสันดียาหน้าบ้าด้วย ที่ตัววิปุโนวุฒิกรรมฐานะวิณิเวทข้อที่วิวุฒิในที่วิณิเวทอดวุฒิในที่วิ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 วุฒิในที่
ဒုက္ခသစ္စာကိုဟောတိုင်းမှန်စွာသိရမယ်။နံပါတ်နှစ်သမုဒိယသစ္စာကိုဟောတိုင်းမှန်စွာသိရမယ်။အဲ့ဒီဒုက္ခသစ္စာသမုဒိယသစ္စာတရားနှစ်ပါးကိုသင်္ခါရတရားလို့ခေါ်တယ်။ဆံယဆံယအကြောင်းတရားတွေကပြုပြင်ပေးမှဖြစ်ပေါ်လာရတဲ့တရားတွေဖြစ်ခြင်းကြောင့်ဒီတရားနှစ်ပါးကိုသင်္ခါရတရားလို့ခေါ်တယ်။အဲ့ဒီသင်္ခါရတရားတွေကြီးဝိပဿနာဉာဏ်ရဲ့အရှုကအယုံဖြစ်ပါတယ်နော်။ အဲ့ဒီသင်္ခါရတရားတို့ရဲ့အနိစ္စအခြင်းအရဒုက္ခအခြင်းအနတ္တအခြင်းအာယုံကိုသိကိုရှိရှိတင်ပြနေတဲ့သဘောကသမ္မာသင်္ကပ္ပ။ဒုသင်္ခါရတရားတို့ရဲ့အနိစ္စအခြင်းအရဒုက္ခအခြင်းအနတ္တအခြင်းအာယုံကိုထိုးထွင်းသိအောင်ကြိုးစားအားထုတ်နေတဲ့သဘောကသမ္မာဝါယမ။ဒီသင်္ခါရတရားရဲ့အနိစ္စအခြင်းအရဒုက္ခအခြင်းအနတ္တအခြင်းအာယုံကိုမှားရနေတဲ့သဘောက သမ္မာသတိဒီသင်္ခါရတရားကြီးရဲ့အနိစ္စအခြင်းအရဒုက္ခအခြင်းအရဒုက္ခအနတ္တအခြင်းအရမှာဘာဝနာစိတ်ကညီဝဆောကပ်ပြီးတည်နေတဲ့သဘောကသမ္မာသတိပေါင်းလိုက်တော့လောကီမဂ်ကအဟုတ်ဂျုတ်တင်ဆောက်တည်ထားတဲ့တိလမဂ်ကသုံးပါပေါင်းလိုက်တော့ရရှိရှိပါအဲ့ဒီမှာဒုက္ခသစ္စာကိုသိနေတဲ့ဉာဏ်ကသမ္မာဒိဋ္ဌိ သမုဒိယသစ္စာကိုသိတဲ့ဉာဏ်ကလည်းသမာဓိဋ္ဌိ။ဒီတော့တဲ့သစ္စာမဂ္ဂသစ္စာကိုသိတဲ့ဉာဏ်ကလည်းသမာဓိဋ္ဌိ။အဲ့ဒီသမာဓိဋ္ဌိဉာဏ်အမြင်ကိုရအောင်ကြိုးစားရမယ်။မှန်ပါပါဘုရား။ဘယ်ပုံပဲပန်းပန်းလေးနဲ့အမြင်ကြိုးစားမလဲ။နောက်ထပ်သုတ်တန်တစ်ခုသစ္စာနယုတ်ပါဠိတော်မှာသမာဓိသုတ်တန်ဆိုတဲ့သုတ်တန်တစ်ခုရှိပါတယ်နော်။အဲ့ဒီသုတ်တန်မှာဘုရားကပြောလို့
ဒီကိုယ်ပဲပြပြသည်ယဟန်တို့တမန်ကြီးကြုံကြ
ตมาติสิณีเนี่ยปกติหุ่นใดมันจอปกติปฏิบัติมาริก็หุ่นใดมันจอปกติปฏิบัติมั้ยอีดันทุกขังนิยัตถะพุทธังปัสสนาติยันทุกขังนิโรธังปัสสนาติยันทุกขังนิโรธังกามินีปริปทาติยัตถะพุทธังปัสสนาติอยันทุกขังนิโรธังนิยัตถะพุทธังปัสสนาติยันทุกขังนิโรธังกามินีปริปทาติยัตถะพุทธังปัสสนาติอิงคตุกขะทิสสะโลหุ่นใดมันจอติมั้ยอีกะทุริยะทิสสะโลหุ่นใดมันจอติมั้ยอีกะนิโรธะทิสสะ ဒုက္ခချုပ်ရနေရတာနိဗ္ဗာန်တော့ရောက်ချောင်းကျင့်စဉ်ဖြစ်တယ်မဂ္ဂတစ္စာလို့ဟောတိုင်းမှာဆိုသည်မဲ့အဲ့ဒီလိုဟောတိုင်းမှန်စွာတည်ရဲ့အတွက်တင်ချင်းသားတို့တင်ချင်းသမီးတို့တမာတိကိုထူထောင်ကြပါဆိုပြီးတော့ဒီလိုပြောခြင်းကတိုက်တွန်းတာဒီတော့တခါကြီးနေနေစဉ်းစားကြည့်နော်မဂ္ဂင်ရှိပါတယ်မှာနောက်ဆုံးမဂ္ဂင်ကတမ္မသမာတိမဂ္ဂင်ဖြစ်ပါတယ်နော်ဘာကိုတမ္မသမာတိခေါ်ဆိုတယ်
ဒီလိုမျိုးကြီးတဲ့ပုဂ္ဂိုလ်ကတမာတိကိုခေါ်ဆိုရဲဆိုပြီးအတိကျဆင်းတာတံဃာတော်ဘုန်းကြီးတို့စပိနေတော့ဝဟရာအရပြောရင်တော့မေဇေဒီဘက်ကအနိလို့ခေါ်ပါတယ်မွေးကောင်ကိုခါလက်ကနေဂိုင်းပြီးတော့ပြောက်ပြလိုက်တာပဲမွေးကောင်ကိုခါလက်ကနေဂိုင်းပြောက်ပြလိုက်ရင်ခါပဲမြင်သလားတော့ဘုဒ္ဓကောင်လို့မြင်နေလားကောင်လို့မြင်နေပါတယ်ဒီလိုနဲ့ဘုန်းကြီးတို့တမာတိကတော့မျိုး အထွတ်တည်းကြောင့်ရောက်နေတဲ့ဥပ္ပဒရာတမာတိခေါ်တဲ့ကမ္မဝဇ္ဇရာတမာတိကတစ်မျိုးပရမေသာတုရိယတဏ္ဍိယဇာသုဒ္ဓတန်ကိုခေါ်ဆိုအပ်တဲ့ဥပ္ပဝဇ္ဇရာတမာတိကတစ်မျိုးခေါ်နေတော့ကမ္မဝဇ္ဇရာတမာတိဥပ္ပဝဇ္ဇရာတမာတိအရူပဝဇ္ဇရာတမာတိဆိုပြီးတမာတိ၃မျိုးရှိတယ်အဲ့ဒီ၃မျိုးတွေကအလယ်ကောင်ဖြစ်တဲ့ဥပ္ပဝဇ္ဇရာတမာတိကိုဂံပြီးမြောက်ပြလိုက်တာပဲနော်ဒ
ဒီကြောင့်ဝိသုဒ္ဓိဆိုတာဥပ္ပဇ္ဇရာသမာဓိနဲ့ကွာသမာဓိရှင်းပါလို့ကိုခေါ်ဆိုပါတယ်ဆိုပြီးဒီလိုရှင်းခံတယ်စိတ်တဝိသုဒ္ဓိဆိုတာနဲ့သမာဓိဟာအဓိပ္ပာယ်ကျူလို့ပဲဒါတော့ဘုရားရှင်ကိုယ်တော်ရင်ကသစ္စာလေးပါးကိုဟိုတိုင်းမှန်စွာသိရဲ့အတွက်သမာဓိကိုကျွန်တော်မှာဆိုပြီးဒီလိုတိုက်တွန်းထားတယ်အာသမထကသန္တရာတို့တရားဟောဖို့ရှိတယ်သန္တရာပါတရားဖြစ်တယ်ဝိပဿနာနဲ
ကိုယ်ကသာသနာပြုရလာသာသနာပါတရားလာခေတ္တကြီးမြင့်ကြီးဖြစ်သောမှာသာသနာပါဘုရားရှိတိုင်းသာသနာပါတရားလို့ပြောလို့မလွယ်ဘူးเนาะသာပါတိလသာသနာပါအချိန်ကာလမှာလည်းငါးပါးတိလပြည့်တဲ့ထရောကောင်းနေရှိကြတဲ့အတွက်ငါးပါးတိလဒီသာသနာပါမရှိခဲ့တဲ့အတွက်သာသနာပါတရားပဲသာသနာပါတရားမဟုတ်ဘူးလို့ပြောလို့ရပါမလားရပါဘူးဗျာရှိတိုင်းမြင့်ခုနကကျင်တိပုဂ္ဂိုလ်ကြီးကအနာရမေကြောင့်လည်းကြီးကို အာဂါဒနကြေရဏဇဝဉ္ဇဏိကြေရဏဇာအစကြီးတဲ့အရုပ္ပသာဏိကိုရူပဝဇ္ဇဏိကိုကဝိပဿနာဘာဝနာကမ္မတ္တစဉ်းပြန်ကိုတိုက်တွန်းနေတယ်အဲ့ဒါသန္တာပါတရားလားသန္တာပါတရားလားသာသနာအတွင်းပါဗျာဒန္တနေလေးသိထားကြတော့စကားပြောရင်လည်းချိန်ပြောတတ်ဖို့တော့လိုလိမ့်ပါတယ်ဗျာဒီတော့ဒီသမာဓိကိုတော့ညံ့လို့လားလို့ဒီလိုတော့မေးစရာရှိတယ်ညံ့လို့တော့ဟုတ်ပါတော့เนาะတရားကျင့်ကိုယ်တော်တွေကဟောသံဃာကသ
ဘောကုပ္ပမရှိတဲ့တရားကိုငါပြဟောပါရယ်နေထရဏထာယနိဗ္ဗာန်ဆိုတဲ့ထုံမပဲကတော့ကုမြောက်နိုင်ရဲ့အတွက်တန်ငါပြဟောတယ်နောဂဟနထာယဆွေလန်စုတ်ကင်ထဖို့ငါပြဟောနေခြင်းဟုတ်ပါဘူးမဂ္ဂင်ရှင်ဘာဆိုတဲ့ဒီပေါင်းကြီးကိုနိဗ္ဗာန်ဆိုတဲ့ထုံမပဲကရရှိရဲ့အတွက်တန်လင်းကြီးပဲပြီးတော့ဘုရားကဟောကြတော်မူခြင်းဖြစ်တယ်မဂ္ဂင်ရှင်ဘာကိုဆွေလန်စုတ်ကင်ထဖို့ဟောနေတာဟု
ဒီကိုထမ်းပြီးတော့ဟောဘကံမှာရှောက်လှည့်နေဖို့လိုသေးလားလိုပါဗျာ
ဒီကုဒ္ဒေါချရကနိဗ္ဗာန်မှာအဘဒုက္ခအလောကဒုက္ခပိစောဒဒုက္ခသတ္တိဖြင့်ဒုက္ခနဲ့သုံးလေးကိုမြတ်စွာဘုရားဟောထားပါတယ်။အဲ့ဒီဒုက္ခဒီမှာဉာဏ်ရောက်ဆိုတာရှိပါတယ်။ပညာကမအဘနဲ့ဒီဆိုပြီးဒီကိလေသာငယ်ရက်ကဘလားဆိုလေးမှာရေးထားတဲ့အတွေ့အကြုံပါလိမ့်မယ်နော်။ပညာနဲ့တူညီနေတဲ့ညာအယောက်အလင်းမြင့်တယ်မရှိပါဘူးဆိုပြီးတော့ဒီလိုရေးထားတယ်။ဒါဖြစ်ရှင်ကဟောထားတဲ
No matter how many times you go, when you enter like a chain come mal, no matter Chantamaji in it, Saint Duende, Nyan Jok, Leonie people, letter party. We bought a bow and come back with even a chain come mal, we bought that Nyan it. We bought that Nyan Jok, a young lady people, letter party. No? The young lady go, Nyan also be the little desert be called her. You know, to call Moon and Mother Beetle. They go to a telegramman. အထက်ကရာဆရာတော်ကရှင်းလင်းထားပါတယ်ညံကြောင့်ဆိုရင်ညံမှာအယောင်လေးရှိလို့လားစိတ်ကြောင့်ဆိုရင်စိတ်မှာအယောင်လေးရှိလို့လားဆိုပြီးဒီလိုရှင်းလင်းထားပါတယ်နော်ဒီရှင်းလင်းချက်လေးကတော့ဘုန်းကြီးတို့ဘုံစိတ်ရဲ့ပတ်သက်ပြီးတော့ရှင်းလင်းချက်လေးပါဣစ္ဆရာသင်္ကတဝတ်ဆိုပြီးတော့အင်္ဂုတ္တမှာဧကနိဗ္ဗာန်မှာလာရှိပါတယ်ထို့တုတ်တဲ့ခုမှာဘုရားရှင်ကဘဗ္ဗတရမိဂျံဘိက္ခွေစိတ်တံဆို
ပြည့်စုံတဲ့ပတ်တယ်လို့ပုံစံဖြစ်ကြောင်းအထက်ကလည်းဖွင့်ထားတယ်ဖွင့်ထားလိုက်တော့ဒီပြည့်စုံတဲ့ပတ်တယ်လို့စိတ်မှာအယောင်းရှိလို့ဘုရားဟောတာဆိုတဲ့ဒီစကားပေါ်လာတယ်စိတ်မှာအယောင်းလေးတော့မရှိပါဘူးတော်တော်စိတ်ဒီအယောင်းလေးကိုဖြစ်စေနိုင်တဲ့ဆောင်းအရှိဒါပြောချင်တာပေါ့နော်မှန်ပါဗျာဘယ်လိုဖြစ်စေတယ်လို့ပြီးတော့ဘုရားကြီးနှလုံးအိမ်အတွင်းဟရိယဝုဒ္ဓယောဂုံမိတွယ်ပြီ
ဒီကလအမောင်းလေးတွေကစိတ်တကုတ်ကိုဒီစိတ်တယုတ်ကလတန်းယုတ်ကလတန်းမှာပါဝင်နေတဲ့ဝန္ဒတယုပါယုံနေဟာအလုံးတောက်ပါတယ်ဒီကလအမောင်းလေးတွေကစိတ်တကုတ်ဒီစိတ်တယုတ်ကလပေါင်းများစွာပေါ်ဖြစ်နေတော့ကလတကုတ်မှာတည်ရှိတဲ့အယောင်နဲ့နောက်ကလတကုတ်မှာတည်ရှိတဲ့အယောင်တို့ပုတ်ချုပ်ထိခဲ့ပြီဖြစ်ပေါ်သွားလိုက်တဲ့အခါမှာအယောင်လေးတွေကိုတစ်ဆယ်ဆယ်လို့ဖြေရတယ်တကယ်တစ်ဆယ်တ
Set the assembly alone in the opinion of the set hello. Laduka. He said, Dingal, and said that you will have home yard work or some of the set that she said. Any Galadi can go and collect the good of Maria, what did you want your assin and yada others of his body already? She could be seen. Any she could get my deserted party. One at that party, one of the one at that at that party, and you will be. Hey, deserted Galad, deserted and deserted Dingal, not that you will have the good she said. Hey, deserted of the Yogi. ဥဒ္ဒဇယုဂလတိမှာပါနေတဲ့ဝန္နတယုဘယုံရဲ့တောက်ပမှုနဲ့ဥဒ္ဒဇယုဂလတိမှာပါနေတဲ့အဲ့ဒီစိတ္တဇယုဂအခြေခံပြီးတော့ဖြစ်ပေါ်သွားတဲ့ဥဒ္ဒဇယုဂတိမှာပါတဲ့ဝန္နတယုဘယုံရဲ့တောက်ပမှုကပုချုပ်တိကံပြီးလွန်တိကဆိုဖြစ်နေတဲ့အတွက်အယောင်လေးနေတဆက်ထဲလို့ထင်လာတယ်အဲ့ဒီနှမျိုးထဲမှာစိတ်ကြောင့်ဖြစ်တဲ့ယုဂလတိရဲ့အယောင်လေးကတော့ခန္ဓာအိအတွင်းမှာသာပြန့်နှံ
Ayo, awe ani dechoga. Pamaji swa eho mude biro piana katapa. No? Ayo, erinya, ayo alaye, a going in it, one gap, yahori, yogla dego, senilita, shuman, soye, shulo yane. Shulo yane, a drop, yasinga, dilo, senilita, hojara, mojin chipa, no, tinara, nikamatanga, kono, mohon, and yoki, a dochoki, and a panakamatan in the fjodo, no? Dilo di, kamatan lese, emma, and a banana, ato kona, dilo, masulu, no? Maybe you don't hitchhike it, kamatan, tamata, kamatan lese, they can hitchhike it, kamatan, or you say, ato bata, ato pensi. Tinara, anabana, a jam, a jome, poi, anaba, a jump yoraga, a jump natchelopsi. Yogi, you don't have to go in the video by my
အနမနကမထံကိုအကျိုးကျင့်တဲ့ပုဂ္ဂိုလ်တွေအနာဂမနဘာနာကမထံကိုလည်းသင်ပေးတယ်။တဏ္ဍမထံအကျိုးကျင့်တဲ့ပုဂ္ဂိုလ်ကိုတဏ္ဍမထံကလည်းစပြီးသင်ပေးပါတယ်။အဲ့လိုသင်တဲ့အပိုင်းမှာအများအပြားအနမနကမထံနဲ့အောမိနဲ့ပုဂ္ဂိုလ်လည်းရှိတယ်တဏ္ဍမထံနဲ့အောမိနဲ့ပုဂ္ဂိုလ်လည်းရှိတယ်။သို့တော့ဉာဏ်နဲ့ကမထံနဲ့ကိုစပြီးသင်ရင်တော်တော်လေးခက်ခဲတာကိုတွေ့ရတယ်။ဥပမာနမ
ကိုယ်ကိုယ်တော့ဖြစ်တဲ့ဆန်တော့မရနဲ့တောတော့ဆန်ရောက်ဘွားကြီးနဲ့ဆိုလို့ရှိရင်မိမိချစ်ခင်ကြီးညိုလေးစားတဲ့လိန်သူပုဂ္ဂိုလ်တူကိုအာယုံယူပြီးတော့မေတ္တာဆန်ရောက်ဘွားပြီးတော့ဘွားမယ်ဆိုတော့အဲ့ဒီပုဂ္ဂိုလ်ကမိမိရှိမှာလာပြီးထိုင်နေတာလည်းမဟုတ်ဘူးကိုယ်ကအာယုံယူပြီးတော့စိတ်ထဲကနေဖြန်ပြီးယူပြီးပွားတယ်ပြီးတော့သူ့ကိုယ်ကိုမြေဥကဲဘူးတော့ကစိတ်ချမ်းသာ
ကိုယ်လည်းတဲ့ချိန်ကမအဲ့ဒီသူတော်ကောင်းကိုယ်ကလည်းအာယုံယုံစီသေးတယ်။တို့ကဒီပေါ်ကပြောက်သွားပြန်ပြီ။တကယ်ပြန်အာယုံယုံလည်းပြန်ပြောက်သွားပြန်ပြီဆိုတော့အာယုံကမခိုင်ရဲတဲ့အတွက်တမာရိကခိုင်မလား။ခိုင်ပါဘူး။ညာတော့အပြင်ကအောင်မြင်တဲ့ပုဂ္ဂိုလ်နဲ့တို့ဆိုဘုန်းကြီးတို့ကတိုင်းစေပါတမပတ်စေပါလို့ကိုအောင်မြင်တယ်ပြီတဲ့အချိန်ကမအဲ့ဒီပုဂ္ဂိုလ်ကိုမေတ္တာကမ္မထံပ
ဒီပုဂ္ဂိုလ်ကအာယုံယူလိုက်ရင်လက်နိဒံကြီးနဲ့ထုတ်ထားတော့ဒီပုဂ္ဂိုလ်ရဲ့အာယုံကညာနဲ့မှာပေါ်နေတယ်မပြောက်တော့။သမာဓိကလည်းအရှင်းကောင်းနေတယ်။အဲဒီကမ္မမေတ္တာဘာဝနာကမ္မထာစဉ်းစားမယ်ဆိုလို့ကျတော့သိပ္ပံကုသောတာတွေ့ရပါတယ်နော်။ဒါကြောင့်အာနာပါနနဲ့ပဲဖြစ်စေဓကမ္မထာနဲ့ပဲဖြစ်စေအထုတ်စပြီးအထုတ်စပုဂ္ဂိုလ်ဒီကိုသင်ပြရင်တော့အမိနဲ့ပုဂ္ဂိုလ်
ဒီကနေ့ဒီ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 နေ့
ဝင်လေထွက်လေနောက်ကိုရှောက်ပြီးကြည့်နေမယ်ဆိုရင်တမာရိကမဖြစ်နိုင်ဘူးမဖြစ်နိုင်တော့ဘာလုပ်ကြလဲနာတိညာသို့အထက်နှုတ်ခမ်းဆိုတဲ့တဏှာကစောက်ပြီးတော့ဝင်လေထွက်လေကိုလှမ်းပြီးတော့အာယုံယူကြည့်ရတယ်နာတိညာမှာဝင်လေထွက်လေဖြစ်မှုကသင်္ချာရဲ့နာတိညာမှာစိတ်ကတ်ထားပါအထက်နှုတ်ခမ်းမှာဝင်လေထွက်လေဖြစ်မှုကသင်္ချာရဲ့အထက်နှုတ်ခမ်းမှာစိတ်ကလေးကတ်ထားလိုက်ကတ်ထားပြီးတော့မ
ไอ้โลจีเนี่ยไปมาวินเลยด้วยเลยอบอมมาสึกก็กัดไล่แล้วสึกก็ใหญ่ๆเลยส่วนใหญ่แล้วสัตว์ตัวชูมามันใหญ่มุซะโลจีเนาะสึกกระนั้นก็เย็ดด้วยกันนานี้เนี่ยอกุญญีก็อยู่พวกอาจารย์ไปทําอะไรเนาะวินเลยด้วยเลยนกุบ้างก็ติวินเลยด้วยเลยเนี่ยวินเลยด้วยเลยต้องเลงาชอบคนชื่อเราที่เย็ดด้วยไอ้โลเย็ดด้วยเนี่ยไปมางาเนี่ยตะเซ็นจัดแจกแจงเนี่ยยัดกันไปชื่อเนี่ยตลอด เดินชาดีขณะขณะย้อมเงินเงินสิกาไอ้เดินชาอุปมาอายุยาวยาวมาแทนถ้าจะไม่มีเจ้าเนี่ยแต่เดินชาจะก็ตั้งมาทำบุญรู้เลยคุกมาเสกก็ตั้งมาแต่ทำบุญเนาะแล้วแต่การเล่นที่การเล่นเสกที่ยืดด้วยไอ้ลูกยืดด้วยไปมาเจ้าการเล่นเสกไอ้ด้วยงั้นสิ่งที่ไปมาไม่ทั่วเสียลูกเสกก็ขัดเจนเลยทับยืดด้วยบุรุษรู้เลยไอ้ลูกยืดด้วยเลยเจ้าเชิงกามาเจ้าเชิงกระนั้นนี่เอ๋ส่วนอาจจะได้เพียงเพียงวันเล่นด้วยเลยอายุบ้านเลยสิกาเงยตัวเด็
Yoda de Zuranga. Will it dwell is a valley, look, Yambi, sunset like to like for you to take a metal lanzagani, will it dwell in Pataliba, the secretary of Tenzilla, will it dwell is a Yukula Hong Lydia, false woman. Any Yukula lady go to Nakwajila, you collect to go to Guma, but we are what is over your Sina Yada, Oza, and then Doctor, who unless you did a dancer, the coupolate of Kokushi. Any good you know, you get it, Paramata, Tatabe. Toto, any Paramata, Tata, the good. Anabana Kamada was in the day, Pokoya, Anabana Kamataya, Ayonas, Home, Abramada, Dadago, Ayubido, Tamari, Turam, Brahma, Samia, Duraga, Lantelan, Takamat, and Lama. Kumimi Shumaka, William Dolis, don't care, Pinya Tiko, Ayam Yushuma. Ayo Shulanga, Baima, any William Dolis, the Phoebe, Tamari Liga, and then you kill a William Dolis, then we got it.
ဒီမှာရင်ကမှာနာတိပြောင်းပါလေတိမတင်ရှားဘူးအထက်လောက်ကမှာလည်းမတင်ရှားဘူးဆိုရင်နှခေါင်းအတွင်းလိုက်လိုက်ပြီးကြည့်ရောကြည့်လိုက်တော့အထက်မှာကတွန်းတဲ့အားကပုံပြီးထင်ရှားလာတယ်တွန်းကနေတဲ့လေးလေးအပြင်ဆက်တော့အားရဲ့အဆိုင်ပြီးတွန်းလိုက်တဲ့သဘောအဲ့ဒီပုံမှာစိတ်ကရောက်သွားရင်ဘာဖြစ်တယ်လဲအနာပါတ်ကမ္မထံမဟုတ်ဖိုင်တဲ့ဓကမ္မထံပဲအယုံကပြောင်းသွားတယ်တွန်းတဲ့ပုံမှာစိတ်အယ
ဒီတော့ကိုပေါ့ဆက်လိုက်တဲ့အချိန်ခါမှာမျက်နှာနှာခေါင်းတစ်ခုလုံးတင်းကျပ်လာတယ်။ဒါမှမဟုတ်လည်းမျက်နှာတစ်ခုလုံးတစ်ဖြည်းဖြည်းတင်းကျပ်ပြီလာတယ်။တင်းကျပ်လာတဲ့အချိန်ခါကျတော့ထဘုတ်ကဆက်ပြီးတဲ့အဲ့ဒီလိုကြိုးစားနေလိုက်ရင်တော့တဖြည်းဖြည်းဓကမထံပဲအာရုံရောက်သွားတော့အနာပါနကမထံမဖြစ်တော့။ဒါကြောင့်မိမိတို့ကဓကမထံရှုရင်ဓကမထံစီကံနီလန်လိုက်ဖို့လိုတယ်။အနာပါနရှုခဲ
ဒီဆိုတဲ့ပြည့်ညတ်အပေါ်မှာဘာဝနာစိတ်ကိုကတ်တာအထဲပဲနှခေါင်းအတွင်းဘက်ကိုလိုက်လိုက်မကြည့်ဘူးမကြည့်တဲ့ပုဂ္ဂိုလ်ကတော့ငါပြောကြတဲ့အတိုင်းပဲရေကျွေးချင်းကရဏာနည်းအခုညကိုယူပြီးတော့ရှုပါရှုလိုက်တဲ့အချိန်ကမှာဝင်လေထွက်လေအယုံပေါ်နဲ့ဆက်ကပိုင်းလောက်မိနစ်ပိုင်းလောက်ညင်လာပြီဆိုရင်ဒါအမှန်တန်ကောင်းတဲ့အခွင့်အလမ်းတစ်ခုပဲဆက်တာကြိုးစားပါငါမိနစ်လောက်ညင်အောင
ตะนาญีลองยิงกัดนี่ไปเสร็จแล้วมะเยจั่วเพ่เนี่ยชุติมะเยจั่วเพ่เนี่ยวินเลทั่วเลยก็สุจัดไปอตาเลยวินเลทั่วเลยแล้วสุจัดไปชุเนี่ยกันเนี่ยภาวนาสิกกัดต่อไปซวยเนาะไอ้ที่คามาพระญาติหอรมูเนี่ยนัมเบอร์ 1 ဒီနည်းစနစ်သုံးခုကိုလှည့်ကျင့်လို့ရတယ်ဘယ်လိုကျင့်မလဲလို့ပြီးတော့ဝိလေထွက်လိမ္မာဘာဝနာစိတ်ကညီဝဆောကပ်ပြီးဒီနေအဲ့လေးလေးစဝေနာကနေဆုံးတဲ့အထိတောက်လျှောက်သိအောင်ကြိုးစားရတယ်ဘယ်နေရာမှာစလဲဘယ်နေရာမှာဆုံးလဲလို့ဘယ်မိမိသတ်မှတ်ထားတဲ့ခြေတဲ့နေရာလေးမှာပဲစတယ်ခြေတဲ့နေရာမှာပဲဆုံးတယ်အထက်လိုက်ကြည့်ဖို့ဘယ်လိုအပြင်လိုက်ကြည့်ဖို့လဲဘယ်လိုအဲ့ဒီခြေတဲ
ကျောင်းကျန်စိတ်တဲ့အတွက်မောလဲလက်တက်တွေဝရိယလွန်သွားတဲ့အတွက်တမာတိလဲလျှော့ချပတ်ဖတ်တယ်အဲ့တော့အသက်ရှင်နေလို့ရှင်နေရင်လဲအစာဆုံးတောက်လျှောက်သိအောင်အသက်ရှင်မြန်လို့တို့နေရင်လဲအစာဆုံးတောက်လျှောက်သိအောင်သာစက်ပြီးကတ်ထားတယ် ကတ္တရတဲ့ခါမှာမမမဲမနိနိုင်ဝင်လေထွက်လေလောက်ပဲမှတ်ပါရှင်းတယ်လို့လည်းမမှတ်နဲ့တိုးတယ်လို့လည်းမမှတ်နဲ့ဒါကအစဒါကအလဲဒါကအဆုံးလို့လိုက်လည်းမမှတ်နဲ့မှတ်ရင်ဖြစ်တယ်ဟာခုနကဟာတဲ့ခုဟာခုနကဟာကရှင်းတယ်လားခုဟာကရှင်းတယ်လားခုနကဟာကတိုးလားခုဟာကတိုးလားနဲ့အဲ့လိုဝေဖန်ဆန်းစစ်နေတာနဲ့တမာရီပြန်လျှော့ချက်သွားတယ်ဒါကြောင့်ရှင်းတယ်တိုးတယ်လို့မမှတ်နဲ့အစအလဲအဆုံးလ
ဒီမှာဆိုကပ်ပြီးတင်္ကပီဆိုရင်တော့ဓမ္မတာအဲ့ဒါလေးကသိမ့်ဝိမထက်တယ်သိမ့်ဝိတဲ့လေးကိုဘဒံပြလို့ခေါ်ပါတယ်တိုးတော့အဲ့ဒီသိမ့်ဝိတဲ့လေးကိုလေးကသိမ့်ဝိနေတယ်မထင်ရှားဘူးဆိုပြီးတော့အဆက်ပြီးတော့အသက်ရှုမှုကိုပြင်းပြင်းမရှုပါနဲ့ပြင်းပြင်းရှုလိုက်လို့ရှိရင်တော့အပြစ်တစ်ခုကဘာလဲလို့မြေတော့မကြံခင်သူကတမာတိကောင်းနိုင်နမိတ်ပေါ်တော့မှာ နမိတ်နဲ့လေးနဲ့တသားတည်းဖြစ်လို့နမိတ်ပေါ်မှာစိတ်ကကလိုက်တဲ့အခါမှာဝင်လေထွက်လေကလည်းသိခင်းဆန်းနေရင်ယောဂီပုဂ္ဂိုလ်မှာဘယ်လိုဖြစ်တတ်လဲဝင်လေထွက်လေအပေါ်စိတ်ရောက်လိုက်နမိတ်ပေါ်စိတ်ရောက်လိုက်ဝင်လေထွက်လေအပေါ်စိတ်ရောက်လိုက်နမိတ်ပေါ်စိတ်ရောက်လိုက်အာယုန်တစ်ခုဖြစ်နေတဲ့အဲ့ဒီခါမှာတမာတိကသိပြီးမြင့်ကျက်တော့တမာတိလည်းစက်ပြီးသိပြီးမတိုးတက်တော့အဲ့ဒီလို
dhamma sanata anabana tadi tamari varami
ဒီလက်လုံးလေးတဲ့ပုဂ္ဂိုလ်သမဏေညာကိမဲ့နေတဲ့ပုဂ္ဂိုလ်မျိုးကိုငါပြောဒီဘယ်တော့မှအနမနာတတိသမารိဘာဝနာကမ္မထံကိုမဟုတ်ဘူးလို့ဒီလိုမင်းစီမနိဂေမာယာတယုတ်တန်နိဂေမာယောဖျက်ရှင်ဟောကြားထားပါတယ်နော်အဲ့ဒါကြောင့်မိမိတို့ကဝင်လေထွက်လေအနမနာကိုရှုမဲ့ဆိုရင်သူစိက္ခာအတိုင်လိုက်ရရှိဖို့လိုတယ်အဲ့ဒီအခါမှာလဲအလုံးအရေးကြီးတဲ့စိက္ခာတစ်ခုရှိနေသေးတယ် ဖုတ်တာဖုတ်တော့ကာသင်ပန္နသတိတပိတ်တဝဘာဝနာတိဝဘာဝနာသမိစတိဝိလိထွက်လေဖြစ်တည်သွားတဲ့နေရာမှာတတိကပြေရှုပါသုတ္တပါမအနပါနာတတိသမာဓိဘာဝနာဒီပြီးစီးပြေဆုံးနိုင်တယ်ဆိုတဲ့ဒီစိက္ခာမယ်အဲ့ဒီစိက္ခာကအရေးအကြီးဆုံးပဲအဲ့ဒီစိက္ခာကဖြစ်လို့ပြီးတော့ဝိလိထွက်လေနောက်ကိုလျှောက်လျှောက်ပြီးလိုက်ခဲ့မယ်ဆိုရင်သမာဓိကလျှောက်ချဖတ်တတ်ပါတယ်နော်ဒီတော့ဝိလိထွက်လေမှာအစအလယ
ခဏကြီးခဏကြီးလောက်သမာဓိကထိနိုင်ပြီဆိုရင်တော့ဇက်တဲ့ထိနိုင်ထိုင်နေလဲသမာဓိရပြီဆိုရင်သုံးလေးရဲ့အတွေ့မှာပဲနမိတ်စာပြီးပေါ်ထပ်ပါတယ်နော်နမိတ်ဆိုတာကဘာလဲလို့ပြောတော့သမာဓိဖြစ်ကြောင်းတရားဆိုပြီးဒီလိုတော့ဖတ်တာပြန်တယ်တို့တော့သမာဓိကြောင့်လည်းဒီနမိတ်ကပေါ်တယ်နမိတ်ကြောင့်လည်းသမာဓိကတဖြည်းဖြည်းရင့်ကျက်သွားပါတယ်တိုးတက်သွားပါတယ်ဒါကြောင့်တို့ကအပြန်အလှန်ကျေးဇ
ขันธ์นั้นมาดิเวลอปเมอร์เรดิเวลอปเมอร์เรเซ่ตมะดิเวลอปเมอร์เรดิฟอลอปเมอร์เรเลเลนอปเมอร์เรซะดิดิโลပြောကြတယ်အဲ့ဒါဒီဘရမလည်းမကြည့်အောင်ဒီဥစ္စာကတော့နမိတ်မဟုတ်ပါဘူးတကယ်တော့ခொနကသမာတိနုနေသေးတဲ့အတွက်သမာတိကြောင့်ဖြစ်ပေါ်နေတဲ့အလင်းရောက်ပြတ်တာဖြစ်ပါတယ်တော့သမာတိနေရှင်ကျွမ်းနေတဲ့ဉာဏ်ကြောင့်ဖြစ်ပေါ်တဲ့အလင်းရောက်ပြတ်တာဖြစ်တယ်အဲ့ဒီအလင်းရောက်ကသ
ထိတဲ့နေရာကိုလှုပ်ပြီးဘယ်တော့မှပဲမှမရှိဘူး။အဲဒီတော့တချို့ယောဂီများမှာအလင်းရောက်ကစပေါ်တယ်။တချို့ယောဂီတွေကတော့နမိကစဖွင့်တတ်ပါတယ်။အဲဒီတော့ဝိလိထွက်လေပုံမှာတတိကမလှုပ်ဖက်နဲ့ကတ်ထားလိုက်ရင်အဲ့နှကောင်းတက်ကထွက်လာတဲ့လေလေးကရေပုံရအဖြစ်ပေါ့နော်။မိကောင်ရောင်လေးအသွင်အဖြစ်ထွက်လာတတ်ပါတယ်။သို့တော့တချက်အယောင်လေးလည်းမပေါ်ဘူးဒီလိုတော့မဆိုလိုဘူးနော်။များသောအားဖြင့်ဖြစ်တ
ကိုယ်ကနေပြီးအခုကိုလေးတွေထွက်နေပြီထွက်စမှာတော့မခိုင်ခန့်တဲ့သဘောရှိတယ်မခိုင်ခန့်တဲ့သဘောရှိခြင်းကြောင့်ဝင်လေထွက်လေအပေါ်မှာညီဝတ်စွာကပ်ပြီးဒီနေ့တမာတိကြောင့်ဒီနမိတ်ကဖြစ်ပေါ်လာတာဖြစ်တော့အဲ့ဒီတမာတိကိုပြောလိုက်တာနဲ့ဒီနမိတ်ကပြောက်သွားတယ်အဲ့ဒါကြောင့်သခင်တိဝင်လေထွက်လေအပေါ်မှာပဲဘာဝနာစိတ်ကိုကတ်ထားပါခတ်ထားလိုက်တဲ့အချိန်ခါမှာ ထွက်လာတဲ့မိဘယုံလို့နမိတ်နဲ့ထွက်လာတဲ့ဝင်လေထွက်လေဟာအတူတူပဲဖြစ်နေတယ်တသားတည်းဖြစ်နေတယ်ဆိုရင်ဓမ္မတအလျောက်အဲ့ဒီနမိတ်အပေါ်မှာဘာဝနာစိတ်ကကပ်သွားတတ်တယ်ကပ်သွားပြီဆိုလို့ရှိရင်အဲ့ဒီနမိတ်ကိုသာစိုက်ကြည့်နေပါဝင်လေထွက်လေကိုပြန်ပြီးတော့မရှာနဲ့တော့အဲ့လိုနမိတ်ပေါ်လာတဲ့အခါမှာနမိတ်ပေါ်မှာဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးတီအောင်ကျိုးစားအထုတ်နိုင်
korre. Ani beri gambar, nampi bawa bawa nasi gani wa sangka bi ini ni soye la tepi. Wagwan sayi lo pshudwa re, nampi adwin jang tuan kete. Ani wagwan sayi lo pshudwa re, nampi korre oga nampi lo kobar. Ani oga nampi bawa bawa nasi gani wa sangka bi ini on the center bi joda adop nengai ye to. Ani nampi kat, tau shudje tau jang jaga to. Jilin tau ba dede nampi adwin jang tuan kete. Ani tahu juga tahu jangan jaga tu jilin tahu bahawa tidak nampai korang beri bahagia nampai lo khobar. Ani beri bahagia nampai ayam mah bawa nasi goreng niwa sangka bi ini orang jualnya. Ayo jual lagi deh bayi mah. Bawa jika yang je lami soyembok nana itu nai lo arti zatai bawa jika nampai bawa mah kengeng kengeng curang nami soyem. Naya tu ya adve mah nampai kem mah bawa nasi lekar net biru. เงี้ยงวัวปีละตีนี้ทำอะไรเนาะอะไรก็มาเยอะอย่างนี้อย่างเช่นว่าเราอเมริกันสิฉันทำอะไรสมิจิโลกเพียบเลยใช่เนาะสิ่งนี้ก็มันชอบเราอาจจะจังใจเสียเลยไม่รู้เราบอกว่ามันสิ่งก็ไม่ใช่มันยิ่งว่าจะกับปีนี้เนี่ยเป็นมาเป็นมาเราอะไรลุนไม่ใช่มาปีนี้เนี่ยทำอะไรอยู่ก็ยี่วันปีละเลยเราพยายามจะไปลงไม่ใช่ไหมใช่ใช่ซูซูดูมีอะไรอยู่อ่ะดังสังหุขอทาราสมิจิโลกสมัครใช่เนาะ
ကံစံမာပဲပြည့်စုံဖို့ပြတဲ့ကိုဇာလို့တော့မခေါ်ဘူးเนาะအာယုန်တစ်ခုအကုန်မဆွဆိုင်ဆိုင်တဲ့ရှုပ်ပွားသုံးသပ်အနေနဲ့တမာတိကိုသုံးဖို့ဇာယံကံကားပါကိုသံလို့ခေါ်တာပဲเนาะအဲ့ဒီဇံတမာတိကိုခိုင်အောင်တော့ထူထောင်ရပါလေအဲ့ဒီပရမဇံတမာတိကိုခိုင်ကအောင်ထူထောင်နိုင်တဲ့ပုဂ္ဂိုလ်ကတဆင့်တက်ပြီးတော့ဝတိပေါင္းကားတဲ့နိုင်နေအောင်လေ့ကျင့်ရပါလေလေ့ကျင့်လိုက်တဲ့အပိုင်းမ
ထိုင်နေတဲ့ထိုင်နေတဲ့ထိုင်တိုင်းမှာသုံးနိုင်သုံးနိုင်လောက်ရောက်အောင်ဇက်တိုက်အနေဆုံးသုံးရက်လောက်ကြိုးစားပါတမာတိကခိုင်မြေစလို့ရှိရင်တော့နှလုံးအိတ်အတွင်းအရိယဝတ္ထုရှိရတော့ကိုလှမ်းပြီးတော့ဆက်ကနေကြည့်လိုက်ဇန်တမာတိမှာထလျင်ထာချင်းချက်ချင်းကြည့်လိုက်ရင်နှလုံးအိတ်အတွင်းမှာဘာခန္ဓာမှန်တဲ့လိုကြည်လင်တော့ဗတ်နေတဲ့ပွင့်မနောအကြည့်ကထွက်တွေ့မယ်ခုနကဘုန်းကြီးပြောခဲ့တဲ
ကျင့်တဲ့ကိုပဲမနောဓာရကိုခေါ်ပါတယ်။ဒီအကြည့်တဲ့ကိုပဲတင်စားပြီးတော့ဘဝင်လို့လည်းခေါ်ပါတယ်။နော်ဘဝင်ကမနောဓာရဆိုပြီးခေါ်တယ်။ဒါကဥပ္ပဇာအဖြစ်တင်စားပြီးခေါ်တာပါပဲ။အဲ့ဒီဘဝင်မနောဓာရကိုလှန့်ကြည့်လိုက်တော့ဘဝင်မနောအကြည့်တက်ကလေးကိုတွေ့တာနဲ့တကယ်ကျဘဝင်မနောကြည့်တဲ့ဘာကြီးကျင့်တဲ့ဘဝနဲ့အနာပါဏပြိပါကနိမိတ်ကလေးကလာပြီးထင်နေတာလဲသွားတွေ့။မှန်ရ
When my dog, I just read my name, my deep, Mimi, she was on that day, and I want to be back, and I'm going to love each other. I look in, I would really surround the animal. With the wizard, I'm going to get a good record as I can have a good thing, so then you go, yeah, no? Any Brahman and the Marino, what do you want to do? Any or Lady Peter, Pudia, Dandaria, that's Rodas, and she Kuma, so you could, yeah, no? Any of the Rodas, I love that you couldn't get Yogi, Poko. Mimi can I even know that what other goes lunch, little lady, she will, yeah.Those are the good other than if you are Kadani Kukulu Jai. Kadani Seba, the Mamma Shibari, go poke me at Chinkajarama. May Jakro Namuni, the Uka Gakor, and the Mazodia, he goes up before us with a part of Yama, no? Pony got Dali, he wanted a US Shiba, the guy he could banner or be my young man, the Queen Lily, Jota Jasimare. Oh, you don't eat good, not any more going in the next hour with Lila Gibare. Sana Society is over the time they come down there. Sooner later, come up, Panami Mamashi, Tosan Yard. Anabana or Sure, Panami Malamabo, the major of Mamalan, but they would have been a Tosan Yard if you do a Paramazaya and do a 2 years I had, and do a 10 years I had, and do a through that I had, and look here. Tanja, both are Naroma, a long time was seen in the Yari, Chesha Shiva, Lene. Tambo City, Yarigo, a little beauty of Malila. Ngamu yai khani jare. Otamara, ngamu yai khani jare, dro yai sae so khani jare, imo yai mong thare ati sao ni jare. Jom yo kura? Konaka, anar ni jong naka jiro lo, diya nyong toh niyong sa te achi khama. Jodin ju se muri, bama mashi mu zo lo siya no, taka yi ari joga uri nari kala pitan na ya, pyo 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 matwa na mula. Jodin ju se mu zo la, lo apare, Inga Mongja de Singa Jama, Malome Jongal, Fonjong Lavidia, Edo, as well as Singa Cinema Omra. TV had a barret in a Puni Jaman Yoga, Duga, the video, Yuji, Yikanga, the metaphor, Maya Machine, the video, Chamber, Yoga, but a call. Puni got a two mummy, you know, Yuji, Yikanga, the Grand Chamber, so the hotel. No need to it. Yulemba Jibu, Yelemba Kalim, no.Chadaja, when you don't like it. Now they sung us on all that. You may give you 11 candy with 11 minutes and beyond it. Yet the sense is on the Jao Piano. But in big of the Dilan. But you look at the Punya, Purga, Puradur and Lagro, Dilan, Padamana. Tajo, Dilo, I am Gava Gamonian, so that Chanda Duga, Dilago, Memo Pio, a long time boy singing it. Sangudo.We bought a good old Megudo, a Sassy, a good old Yanigo, made Taja, so ye. When I got another young guy, you get the young dog, the young set of Doka, where I live a long time, that is so ye. You didn't say Muga and Machiga would say, but I love that. You will be a good Jessie, Majat, one hand, that's one hand, eh? Not a good. Get the Marigo, and she can be a Leon Nigga, so that the Marigo, you got a young Leon Nigga, who accompanied anything come out, we bought a good in the same, but what a letter of Punido.
วิปัสสนากูเนี่ยอไบ้มาโยคกรรมฐานนังกรรมฐานสุบิรกรรมฐาน ဓကမထအကျဉ်းဤဓကမထအကျဉ်းဤဒီနည်းပဲဟောတယ်ဒီတော့မိမိတို့ကယုတ်ကမထကိုရှုတော့မယ်ဆိုရင်ဒီဓကမထအကျဉ်းဤကျင့်ရတဲ့အကျဉ်းဤနဲ့ရှုအကျဉ်းဤကျင့်ရတဲ့အကျဉ်းဤနဲ့ရှုဖို့တော့မလိုဘူးလားလိုပါတယ်ဒါဘုရားဟောအတိုင်ကျင့်မှာဘုရားတရားကိုသိမှာဘုရားဟောအတိုင်မကျင့်ခင်ဘုရားဟောတဲ့တရားသိနိုင်မလားသိနိုင်တယ်နော်အဲ့ဒါကြောင့်ဝိသုရိမေထေရကသုဒ္ဓဝိပဒနာယန္တိကောပါဒအယ
ဒီကမ္မထာကိုရှုလို့တဲ့ကမ္မထာယန္တိကပုဂ္ဂိုလ်ဖြစ်ဖြစ်ယောဂမထာကိုရှုလို့တဲ့ကမ္မထာယန္တိကပုဂ္ဂိုလ်ဖြစ်ဖြစ်ဓကမထာအကျဉ်းဤအကျဉ်းဤနှစ်လို့တွင် ဒီတော့အဲ့ဒီဓာတ်ကြီးလေးပါအချင်းကြီးရှုမယ်ဆိုရင်ဓာတ်ကြီးပထမရှိတယ်လေးပါပထဝီဓာတ်အဘောဓာတ်သေဇောဓာတ်ဝါယောဓာတ်ဆိုပြီးဓာတ်လေးပါရှိနော်အဲ့ဒီဓာတ်လေးပါကိုမြင်အောင်ရှုရမယ်ဆိုတော့ပထဝီဓာတ်ကဖာလဲဆိုတော့မာကျန်လေးပျောချောပေါ်ဆိုပြီးသဘောတရားချောက်ခုအဘောဓာတ်ကယုစီပွဲစီဆိုပြီးသဘောတရားနှစ်ခုသေဇောဓာတ်ကကိုမှုအင်းမှုဆိုပြီးသဘောတရားနှစ်ခုဝါယောဓာတ်ကထောက်ကမ
ကျမ်းမူထင်ရှားတဲ့တရားကစားပြီးတန်တဲ့သဘောလေးမူထင်ရှားတဲ့တရားကစား